မင်္ဂလာပါမမငယ်ပေါ့ဒ်ကတ်စ်လေးကိုလာပေးရကျေးဇူးတင်ပါတယ်ကျေးဇူးပါပုံရဲ့အမကိုလည်းပုံရဲ့ဒီပေါ့နော် podcast လေးကိုဖိတ်ခေါ်ရတဲ့အရင်ကျေးဇူးတင်ပါတယ်လို့အရင်ဆုံးပုံတို့ဒီနေ့ခေါင်းစဉ်လေးကိုမသွားခင်ပေါ့နော်မမငယ်အကြောင်းလေးကိုနည်းနည်းလေးမိတ်ဆက်ပေးပါအောင်ဟုတ်ကဲ့ပါအဲ့တော့အမကတော့လောလောဆယ်ပေါ့နော်ဒီခေါင်းစဉ်နဲ့ပတ်သက်လာလို့ရှိရင်အမရဲ့ဒီ supervisor ဆရာမဖြစ်တဲ့ဆရာမဒေါ်သိန်းကြီးလွယ်ပေါ့နော် today psychology classes ဆရာမစီမှာလည်းအမ train therapist အနေနဲ့ဒီအလုပ်လုပ်နေတယ်ပြီးတော့ဆရာပေါ့ဆရာအမရဲ့လည်းဆရာဖြစ်တဲ့ဆရာဦးအောင်မင်းသိန်းကောင်စလင်ကော်နာမှာလည်းအမ counselor trainer အနေနဲ့လက်တလုံးမှာလုပ်လုပ်နေပါတယ်ပြီးတော့အမအခုလက်ရှိမှာဆိုလို့ရှိရင်ဒီ this moment zone ဆိုတဲ့ page လေးတစ်ခု organization လေးတစ်ခုကိုလည်း founding member အနေနဲ့ဦးဆောင်ပြီးတော့လုပ်နေရပေါ့နော်ဟုတ်ကျေးဇူးပါမမုန်ငယ်အဲ့တော့ဟိုပုံနဲ့မမုန်ငယ်ကတော့တိခဲတာတော်တော်ရို့ကြပြီပေါ့လေတော်တော်ရို့ကြပြီ counseling corner စပြီးတော့ကြားပြီးတိခဲဟိုမမုန်ငယ်ဆရာလည်းပေါ့အများကြီးတင်သွားတယ်ပေါ့နော်တောင်တယောက်လည်းဒါအခုအားတဲ့အချိန်မှာဆိုရင်ရှင်ဖွင့်ကြစကားပြောကြနေပေါ့နော်အဲ့တော့ဒီနေ့ podcast တွေကိုလာပေးရလဲဒုတိယတစ်ခေါက်ထပ်ပြောရမယ်ဆိုအရင်ကျေးဇူးတင်တယ်မမုန်ငယ်ဆရာအများကြီးတင်ယူခဲ့တာအများကြီးပြောချင်တာတွေတော့ရှိတယ်ပေါ့လေ counseling တွေကဟိုတွေးထားရတာအများကြီးပဲဒါပေမဲ့ပုံဒီနေ့မှာတော့ဟိုအကုန်လုံးလဲသိချင်နေကြမယ်ပေါ့နော်လူတိုင်းဆိုတာက relationship တွေနဲ့တော့မကင်းဘူးလို့ထင်တယ်လीเนาะဒီသမီးစားချစ်သူ relationship တွေကလူတိုင်းမှာတော့ရှိခဲ့ဘူးမယ်ထင်တယ်အဲ့တော့ပုံတို့တစ်ခါတလေကြာရင်ပုံကိုယ်တိုင်ရောပဲပေါ့နော်အာဒီတယောက်ပဲငါဒီတယောက်နဲ့တွေ့လိုက်ဆက်ဆက်တွေ့ရတယ်သူနဲ့ပဲတသက်လုံးဒီလူပဲဆိုပြီးတော့အရင်အစပိုင်းမှာရမ်းချစ်ရမ်းနေကြည်နူတနှစ်နဲ့နှစ်လောက်နေတဲ့အခါကျရင်ငါဒီလူမှဘာလို့ရွေးခဲ့တာလဲမသိဘူးအမျိုးတွေတည်းအဲ့လိုမျိုးတွေပုံလို့ဟိုဖြစ်ကြတယ်ဖြစ်ပြီးွားတယ်နောက်တစ်ခါဆိုရင်တော့ငါဒီလိုလူမျိုးဝေဝေးရရှောင်ဒါပေမဲ့အရှိဦးပဲပြောရမလားမသိဘူးเนาะ now relationship တွေထပ်လာရလေဒီလိုလူမျိုးတွေနေပဲကြုံရတာမျိုးတွေရှိတယ်ပေါ့เนาะအဲ့တော့ပုံတို့ဒီလူငယ်ကြီးထဲမှာအခုနောက်ပိုင်းဆိုရင်ဟိုပြောနေကြတယ် right person ပေါ့ညာသားဆိုပြီးတော့ဟာသားအနေနဲ့ပြောနေကြပေါ့เนาะ right person ကိုပုံတို့ကရှာလေ wrong person နဲ့ပဲတွေ့လေဖြစ်နေကြရပေါ့เนาะအဲ့အရာကဟိုမမွေးအနေနဲ့ဆိုရင်ဒီစိတ်ဒီပေါ့နော်ဒီပုံတို့ရဲ့ဒီ psychology ဘိုင်းဒီ mental health ဘိုင်းနဲ့ဘယ်လိုတွေများချိတ်ဆက်မှုရှိမလဲဆိုတာပုံဒီနေ့ပြောပြပါအောင်ပေါ့နော်မမွေးအမြင်လေးကိုပဲပေါ့နော်အမြင်လေးကိုပြောပြပါအောင်အဲ့တော့ဒီနေ့အဲ့ဒီခေါင်းစဉ်လေးနဲ့ပုံတို့ဒီ relationship ပေါ့နော်ဘာကြောင့်လူတွေကဒီ wrong person နဲ့ fall in love ခဏခဏနော်ဒီလူမကြိုက်ဘူးဆိုတဲ့သူတွေစီပဲခဏခဏပုံတို့ပြန်သွားနေကြရတယ်ဆိုတာဒီနေ့ပုံတို့ညပြောကြမယ်ပေါ့နော်အဲ့တော့အရင်ဆုံးဘာမှမပြောခဲ့ဘူးမမုန်းငယ်အမြင်လေးကိုသိချင်တယ်အဓိပ္ပာယ်လေးကိုအရင်ဆုံးသိချင်တယ်ပေါ့လေဘယ်လိုအဓိပ္ပာယ်ဖွင့်လဲ romantic relationship ကိုမမုန်းငယ်တယောက်တည်းအမြင်နဲ့ဆိုရင်ဘယ်လိုအဓိပ္ပာယ်ဖွင့်ချင်လဲ okay romantic relationship ပေါ့နော်ကျွန်တော်ဒီကားလေးကိုကြားတဲ့အခါမှာမိမိအမရဲ့ဒီအမြင်ဆိုလို့ရှိရင်ဟိုအရင်တုန်းကမြင်ခဲ့တဲ့အမြင်တခုရှိကောင်းရှိခဲ့မယ်ပေါ့နော်ဒါပေမဲ့လက်ရှိမှာမြင်နေတဲ့အမြင်တခုရှိတယ်ဆိုတော့အရင်တုန်းကတော့ကိုကကိုအသက်ရွယ်ရတော့လကောင်ကိုရဲ့အတွေ့အကြုံရတော့လကောင် romantic relationship ဆိုတော့ဟိုစိတ်ထဲမှာတည်နူးတာပေါ့ butterfly တွေရနေတဲ့နေတဲ့လူစီမင်းတွေခုန်နေတာမျိုးတွေပေါ့နော်ဒါတွေကတော့ကိုယ့်အတွက်အဲ့ဒီငယ်ရွယ်ချင်းအချင်းတစ်ခုလုံးကတော့ဒါကိုယ့်ရဲ့ romantic relationship ပေါ့အဲ့တော့ကြည်စင်းဆုံးရင်းနေခုန်နေတဲ့တစ်စင်းနေတယ်မှလည်းမကြာခဏပါလို့ပေါ့နော်ဆိုတော့ဒါပေမဲ့အခုအသက်ရွယ်ရလာတဲ့အခါအမလည်းဒီအထူးသဖြင့်ပေါ့ဒီကောင်းစင်းပညာရေးလာတဲ့စိတ်ပညာရေးလာတဲ့အခါမှာအမရဲ့လက်ရှိ romantic relationship ဆိုတဲ့အမြင်ပေါ်မှာပြောင်းသွားတဲ့ကိုယ့်ရဲ့ view ပေါ့နော်ကိုယ့်ရဲ့ opinion တကူကပါလဲဆိုတော့ဒီ romantic ဖြစ်တယ်ဆိုတာကဟိုအမတို့တွေ့တာမှုတကူပေါ်မှာအခြေခံတဲ့ဆက်ဆံရေးတစ်မျိုးလို့ပို့ပြီးတော့မြင်လာပေါ့နော်ဆိုတော့ကျန်တဲ့တယောက်တွေ့တာရဲ့အပြန်လန်နားလဲပြန်လန်ဟိုဘယ်လိုပြောမလဲချစ်ခင်ရင်းနှီးမှုတိဆောက်တယ်တယောက်လိုအပ်တာတယောက်ပေးတယ်ဆိုတော့ဆက်ဆံရင်းမျိုးပေါ့နော်ပြီးတော့တယောက်စီကလည်းတယောက်ကိုညှော်လင့်တာလေးလည်းရှိတယ်ပေါ့နော်အဲ့တော့ဒါမျိုးက romantic ဖြစ်တဲ့ဆက်ဆံရေးဒီဆက်ဆံရေးမှာဆိုရင်ကိုကသူနဲ့ကိုနဲ့ harmony ဖြစ်နေရဆိုလို့ရှိရင်ကောင်းမွန်တဲ့ဆက်ဆံရေးရှိနေဆိုတော့ဒါပျော်စရာကောင်းတဲ့ဆက်ဆံရေးတစ်ခုဖြစ်လာတယ်တကယ်လို့မှဒီ romantic ဆက်ဆံရေးမှာကိုရဲ့ညှော်လင့်ချက်တွေသူရဲ့ညှော်လင့်ချက်တွေကမကိုက်ညီတော့ဘူးပြီးရင်အခါမှာဘယ်လိုပြောရမလဲ
ဟိုဒီအခက်ခဲခုနလို conflict တွေပေါ့နော်ကိုမသိနိုင်တဲ့တချို့ conflict တွေကြုံလာတဲ့အခါမှာကိုတို့ကဒီ romantic relationship ဆိုတာလေဟိုစိတ်ဆင်းရဲတော့ကရောက်เสียဖြစ်တဲ့အနေထားတစ်ခုလည်းရောက်သွားတာမျိုးမျိုးသာခဏတွေ့ရတယ်ပေါ့နော်ဒါမှမဟုတ်အမြင်ကတော့ခုနပြောသွားတဲ့လိုပဲပေါ့အဲ့တော့ဒီတယောက်နဲ့တယောက်ဒီ attachment ပေါ်မှာတိဆောက်ထားတဲ့ဆက်ဆံရေးပုံစံတစ်မျိုးလို့ပို့ပြီးတော့အခုချိန်မှာနားလည်လာတာပေါ့နော်ဟုတ်ကဲ့ပါမောင်ငယ်ဟိုမောင်ငယ်ပြောရလေခုနကလေဟိုတတိထားမိတာလေးပေါ့เนาะပုံလို့ဆိုလဲအဲ့လိုတော်တော်များများလဲဒီမှာကြည့်နေသူခံစားမှုမယ်နဲ့တွေ့ရเนาะဒီလူတယောက်ကိုမြင်လိုက်တာနဲ့ဟာအရန်မြင်မြင်ချင်းအရန်ကြွေသွားတာလို့เนาะသူ့အမြင်ဟိုဘိုက်ပြည့်နေอ่ะเนาะသူ့ကြည့်နေရတာနဲ့ဟိုမစားချင်တော့အရန်နေရင်နေပြည့်ရင်နေတုံးနှလုံးနေခုံဘာပြောလို့ပြောမှမသိဘူးလို့စားပိုင်းမှာဖြစ်တတ်တယ်ပေါ့เนาะဖြစ်ပြီးွားရင်น่ะမောင်ငယ်ခုနပြောသလိုပဲသူတို့ကဟုတ်လေငငယ်တော့အဲ့လိုဖြစ်ခဲ့ပြီမယ်ချိန်ကြလာနဲ့အမျှဒါတွေကဟောတွစ်တာမှုကနေပြီးတော့ဖြစ်လာတာဖြစ်နိုင်တယ်ပေါ့လေဒါလေးကိုပြောပါပုံတစ်ခုလေးသိချင်တာလေဟိုပုံတော့ဘာကြောင့်မလို့ပေါ့နော်အဲ့လိုအရင် butterfly စီဒီဘိုက်ထဲမှာအများကြီးဖြစ်နေဆိုတော့စမ်းစားချက်လေးอ่ะဟောအဲ့ဒါလေးကိုနည်းနည်းလေးပြောပြပေးလို့ရမလားဘာကြောင့်ပုံတော့အဲ့အချစ်နဲ့စတွေ့တဲ့အချိန်မှာတော်တော်များများဒီလိုပဲဖြစ်ကြမယ်လို့ထင်တယ်ပေါ့နော်ပုံကိုယ်တိုင်လည်းဖြစ်ခဲ့ဘူးတယ်ပေါ့လေအဲ့အရာဘလို့ကြောင့်မလို့ဖြစ်တာလဲဆိုတာလေးနည်းနည်းလေးပေါ့နော်ဒီမှာကြည့်နေတဲ့သူတွေလည်းသိအောင်နည်းနည်းပြောပြပေးလို့ရမလားဆိုတော့အဲ့ဒါဘာကြောင့်ဖြစ်တာလဲဆိုတော့အဲဒါကတော့ဟိုဘာဘလို့ကြောင့်ဖြစ်လာတာလဲဆိုတာယူတော့အတိအကျကြီးပြောဖို့တော့ခက်မယ်လို့တော့အမှန်တင်နေပေါ့နော်ဘာလို့လဲဆိုတော့ဟုတ်တယ်ကိုယ်တိုင်လေးတုံခဲဘူးတယ်ဒီလိုမျိုးတွေ့ကြုံပေါ့နော်ဟာဒီလူတယောက်ကိုမြင်လိုက်တာနဲ့စိတ်ထဲမှာအလိုလိုနေပျော်ရွှင်နေရယ်ဒီလူတယောက်ကိုမှသူနဲ့တူတူနေရတဲ့အချိန်လေးမှာစိတ်ချမ်းသာရယ်ဆိုရယ်ခံစားချက်မျိုးလေးပေါ့နော်ဆိုတော့ဘာကြောင့်ဖြစ်လာလဲဆိုရယ်အကြောင်းကြီးကိုတော့အမဟိုဘယ်လိုအတိအကျအနေနဲ့တော့မပြောပြတတ်ဘူးဘာလို့ဒီလိုဖြစ်တာလဲပေါ့နော်ဒါပေမဲ့အမထင်တာကတော့ဒီလိုဖြစ်တဲ့အနောက်ွယ်မှာတော့အကြောင်းရင်းတွေတော့အများကြီးရှိနိုင်တာပေါ့ maybe ဒီလူတယောက်စီမှာကိုလိုချင်တဲ့အရာတခုရှိနေလို့လားဒါမှမဟုတ်ကိုယ့်ရဲ့စိတ်ကူးလည်းဘာတို့တွေက psychology မှာဆိုသင်ရတယ်နော်ကိုငငယ်လေးကစိတ်ကူးရင်ငယ်တဲ့အရာလေးအများကြီးရှိတယ်ဟိုမှာထားပါတော့ကိုငငယ်တော့ဖတ်ခဲ့ရတဲ့ပုံမြင်လေးတွေရုပ်ရှင်လေးတွေမှာဆိုကိုကြိုက်ခဲ့တဲ့အရာလေးတွေပေါ့နော်ဒီအရာလေးတွေကိုကိုယ့်စိတ်ထဲမှာ idol တခုလို့လုပ်ထားတဲ့အခါကျတော့အသက်ကြီးလာတဲ့အခါမှာကိုယ့်စိတ်ထဲမှာမျောလင့်နေတဲ့ကို idol လုပ်ခဲ့မိတဲ့ကိုနှစ်သက်တဲ့ character လေးတွေကခြားလူတယောက်စီမှာရှိနေတယ်ဆိုလို့ရှိရင်ကိုယ့်ထက်ကစစ attach ဖြစ်သွားတဲ့သဘောတရားမျိုးပေါ့နော်သူပြုံးနာလေးကိုကြိုက်တယ်သူရဲ့နူးညံ့ပုံလေးကိုသဘောကျတယ်ဒါမျိုးလေးပေါ့နော်အဲပြီးလို့ရှိရင်သူကြိုက်လိုက်တဲ့အချိန်မှာကိုယ်စိတ်ထဲမှာယဉ်နေခုန်နေကြည်နူးတယ်ပေါ့နော်ကိုယ်အေးပေးလိုက်တယ်မထားပါလို့တယောက်ကကိုယ်အေးပေးလိုက်တာကိုလူတိုင်းမကြိုက်တဲ့သူရှိလေကိုကကိုယ်ကိုယ်ကိုယ်စိုက်တဲ့အေးပေးတဲ့သူတွေမှာဒါကြည်နူးသွားတယ်ပေါ့ဒီအရာတွေကအဲဒီဘယ်လိုမျိုး fall in love ဖြစ်လာဖို့အတွက်အကြောင်းတရားတစ်ခုဖြစ်တယ်လို့တော့အမထင်တယ်ပေါ့နော်အခုနောက်ပုံပြောတယ်လို့တော့အတိအကျကြီးဘယ်လိုမျိုးဘာကြောင့်ဖြစ်တာလဲဆိုတော့တို့တွေလည်းတီးပေါ့နော်ကိုရီလည်းဒီလိုဖြတ်တမ်းမှုနဲ့တော့အမရဲ့အတွေ့အကြုံရတာဒီလိုနားလဲပုံရောအဲ့ဒါလေးကိုဘယ်လိုနားလဲလဲပုံရောဘယ်လိုထင်လဲဟုတ်အာပုံလည်းမမုံငယ်ပြောသလိုပဲပေါ့နော်ဒီစိတ်တိုင်းပုံတို့မှာအစတွေကပုံဖော်ထားတဲ့ဟာလေးတော့ရှိတယ်ပေါ့လေမသိစိတ်တွေကပုံဖော်ထားတာတော့ရှိအဲ့တော့ဒီလူတယောက်ကိုတွေ့လိုက်တဲ့အချိန်မှာမသိစိတ်တွေကတပုံပုံကြီးတစ်ခုလုံးမဟုတ်တော့မှာပေါ့နော်နောက်တစ်ခုနောက်တော့အနေနဲ့ဆိုရင်ဒီစိတ်တစ်ပိုင်းလေးပိုင်တော့မှာပုံလို့မသိစိတ်ကနေပြီးတော့နှုတ်ဆော်လိုက်တယ်လို့တော့ထင်တယ်ပေါ့နော်။အဲမဲ့နောက်တစ်ခုကပုံဟိုဖတ်ဖို့လားတိတ်တော့မမှတ်မိတော့ဘူး။ဒီခန္ဓာကိုယ်ရဲ့တုံ့ပြန်မှုတွေရလဲခုနပြောနှလုံးတုံ့ရင်ခုန်နေဆိုတာတွေကဟော်မုန်းတွေကနေတဆင့်ပေါ့နော်။ဒီလိုတွေ့တဲ့အချိန်မှာထွက်လာတဲ့ဟော်မုန်းတွေကနေခန္ဓာကိုယ်အလုပ်ပေးပြီးတော့ဖြစ်တာမျိုးတွေလည်းဖြစ်တယ်။နောက်ပိုင်းတစ်ဖြည်းဖြည်းငြိမ်သွားတဲ့အခါမှာတော့ဘလောက်ပဲတွေ့ရင်မခုန်တော့ဘူးပေါ့နော်။အဲ့တော့ဘုံတို့တချို့ရေဆိုလေဟိုအရန်တွဲရကြာလာတယ်ဆိုငါနေရင်မခုံတော့ဘူးဆိုတာမျိုးတွေကြာရတယ်ပေါ့နော်တိုက်ခါစားရတယ်မတူတော့ဘူးဆိုပြီးတော့လေဒါမျိုးလေးတွေတော့ကြာရတယ်ဒါလေးကတော့ပုံဖတ်ပူတာလေးကိုပြန်ပြီးတော့ဟိုပြောပြတာပေါ့နော်နောက်တစ်ခုကဟုတ်အမရဲ့အတိတယောက်ပြောတာလေးအကြားဘူးပဲပေါ့နော်ဒီလိုတကယ်ချင်းတယောက်ကပြောလဲဆိုတော့ဒီနဲ့ဟိုလူရာပေါ့ဟို first ဒီအမရောကဒီငြင်းငြင်းချင်းဖြစ်တယ်ဆိုတော့အဲ့တော့ယုံလားပေါ့နော်ယုံကြည်မှုရှိလားဆိုတော့ဟောဖြစ်နိုင်တာပေါ့တကယ်တော့ငြင်းငြင်းချင်းတအားသဘောကျသွားဆိုတော့ဒီလူတယောက်ကအားလုံးထဲမှာထူးခြားနေတဲ့ကိုယ်တည်း attract ဖြစ်သွားတယ်ပေါ့နော်ဒီဖြစ်နိုင်နေအိမ်မှာသူပြောခဲ့တဲ့ဇာတ်ကားလေးကအရင်အမတွတ်မှတ်တရားဖြစ်တယ်အားပါလဲဆိုတော့ဟုတ်တယ်တဲ့ဟိုကိုရီးယားရဲ့တရားရောက်ကိုကတွေးလိုက်တယ်ချစ်လိုက်တယ်ပေါ့ fall in love ဖြစ်သွားတယ်ပေါ့နော်
ဒါကဟိုဒီပထမပိုင်းမှာတော့ maybe ရွေးချယ်မှုကြောင့်မဟုတ်ဘဲနဲ့ဒါကတယောက်နဲ့တယောက်နဲ့ attract ဖြစ်တယ်ဆိုတဲ့ပုံမှာမူတည်ပြီးတော့ချစ်သွားကြတယ်ပေါ့နော်။ဒါပေမဲ့ရေရှည်မှာကြတော့အလူတွေမှာဒီချစ်တယ်ဆိုတဲ့အရာတစ်ခုတည်းနဲ့မပြီးတော့ဘူးပေါ့နော်။ဇနဲ့ပတ်ဝေးခြင်းနဲ့အကြောင်းအရာတွေပါလာပြီဆိုတဲ့အချိန်မှာအဲ့ချိန်မှာတော့ချစ်ကဘယ်လိုပြောင်းလဲသွားလဲဆိုတော့ choice နဲ့ချစ်တာမျိုးဖြစ်သွားပြီ။ဒီလူတယောက်ကိုကိုကရွေးချယ်ပြီးတော့ချစ်လိုက်တယ်ဆိုတဲ့သဘောတရားမျိုးပေါ့နော်။အော်သူ့ကိုအဲရွေးချယ်တယ်အဲရွေးချစ်ဖို့ဘယ်လိုလဲဆိုတော့သူ့ကိုအဲချစ်ဖို့ကိုဆက်ပြီးတော့ရွေးချယ်တယ်ဆိုတဲ့သဘောမျိုးပေါ့သူတယောက်တည်းကိုပဲချစ်သွားဖို့ကိုကဆက်ရွေးချယ်လိုက်တယ်ရင်ခုန်သည်ဖြစ်စေမခုန်သည်ဖြစ်စေဒီနေရာမှာတခြားကိုအတွက်ဟိုလိုအပ်တဲ့ကိုရီအတွက်ကိုတွဲညှိမှုဖြစ်နိုင်နေတယ်တယောက်မြစ်တာနဲ့ဆောက်ရှောက်မယ်အစားတပြင်းပေါ့ကိုရဲ့စိတ်ခံစားချက်တွေကိုတဖြည်းဖြည်း modify လုပ်လာပြီးရဲ့အချိန်မှာဒီတယောက်ကိုပဲဒါရွေးချယ်မှုနဲ့ချစ်တဲ့ပုံစံမျိုးဖြစ်သွားတယ်လို့သူပြောတာလည်းတော့ရှိတယ်ပေါ့နော်အမအတွက်ဒါအရာလေးကတော့စိတ်ထဲမှာစိုးရိမ်နေတဲ့အရာလေးပေါ့အဲ့ဒါလေးပုံနဲ့ပြောပြပေးရအောင်ဟုတ်ဟုတ်မမုန်းငယ်ကဒါလေးပုံလည်းအရန်သဘောကျတယ်ချစ်ဖို့အတွက်ရွေးချယ်လိုက်တာအပေါင်းခုနကပြောတာလေးပြန်ပြီးတော့လေကိုကိုကိုပြန်သတိထားမိတာပုံတော့အစပိုင်းမှာတော့ဟာမိုးမြင့်မိုးမမြင့်လေးမမြင့်ချစ်ကြတယ်ပေါ့နော်ချစ်ပြီးသွားတဲ့အချိန်မှာတနည်းနည်းလောက်ကြာလိုက်အချိန်မှာဒီလူကငါ့အတွက်မဟုတ်ဘူးဆိုရဲခံစားချက်တွေရလာအချိန်မှာမမိုးငယ်ပြောတဲ့အဲ့ဒီဟာလေးပေါ့မိုးငယ်တငယ်ချင်းပြောတဲ့ဒီချစ်ဖို့အတွက်ဆက်ရွေးချယ်တဲ့အစင်ကအဲ့ဒီအချိန်မှာစပြီးတော့များဖြစ်လာမသိဘူးနောက်ပြီးခုနကမမိုးငယ်ပြောတဲ့ဒီ attachment နေပေါ့နော်ဟို attachment နေနဲ့ဩဒီအဲ့ရွေးချယ်တဲ့အစင်ကသွားပြီးတော့အဲ့ဒီ attachment နေကပါဝင်ပတ်သက်မှုများရှိမလားမသိဘူးနော်ဒါလေးကိုပေါ့စဉ်းစားမိဩငါတို့ဟုတ်တယ်အဲ့တနည်းနည်းလောက်နေတဲ့အချိန်မှာဆက်ပြီးတော့ရွေးချယ်မှုတွေစလာပြီးတော့ဟုတ်ခုမြင်လိုက်နေရပေါ့နော်တွေးလိုက်နေရဟုတ်โอเคဟုတ်တယ်နော်အဲ့ဒါခုနကပုံလို့ဒီရွေးချယ်တယ်ပေါ့နော်ရွေးချယ်တနည်းနည်းလောက်နေတဲ့အချိန်ကြာရင်ဟောအဲ့ဒါကိုခုမှစဉ်းစားမိရအဲ့ဒီတနည်းနည်းလောက်နေတဲ့အချိန်ကြာရင်တော့လေဟိုရွေးချယ်တာတွေမြင်းချယ်တာတွေထက်ဘာဖြစ်လဲဆိုတော့ဒီလူကိုအစတွေကလည်းတက်လုံးစားချစ်ခဲ့အဲ့တော့အဲ့အချိန်မှာဘာဖြစ်လဲဆိုတော့ရွေးချယ်ရကောင်းမှန်းလည်းမသိပါဘူး။ဒါရုပ်ပဲတီးခတ်ပြီးတော့နေတယ်။တနည်းနည်းနဲ့ကနေ3-4နှစ်လောက်ဖြစ်သွားတယ်ပေါ့နော်။ဖြစ်သွားပြီးတဲ့အချိန်ကျတော့မှဟာဒီလူကငါ့အတွက်မဟုတ်ဘူး။ wrong person ပေါ့ပုံမျိုး။အဲ့တော့ဒီလူနဲ့နန်းခွဲနောက်ထပ်အစ်စ်ထက်ဒါပေမဲ့လည်းဒီပုံစံမျိုးပဲဆက်ဆက်ဖြစ်နေတယ်ပေါ့နော်။ဒီလူနဲ့ရခဲ့တဲ့တွေ့တာမှုမျိုးဒီလူနဲ့ရခဲ့တဲ့ relationship ကဒီပတ်တန်ကြီးပဲဖြစ်နေအောင်လည်းဒီလားဟိုအစပိုင်းမှာအဆင်ပြေရနောက်ပိုင်းမှာတပြေးပြေးအဆင်မပြေညှိဝါးရညှိလို့မရဒါတွေပဲတစ်ခါတစ်ခါအဲ့လိုမျိုးတွားနေတာပေါ့ romantic relationship တွေကဒါကဟိုတော်တော်များများလဲကြုံမှုမယ်လို့တော့ထင်တယ်ဒါကြီးကိုမလို့ခြင်းဘူးဒါကြီးပဲထက်ရတယ်ဒီလိုဒီပုံစံကြီးကိုမလို့ခြင်းဘူးဒီပုံစံနဲ့ပဲထက်တွေ့ရအစပိုင်းမှာတော့ဒီပုံစံမဟုတ်ဘူးဆိုပေမဲ့တနည်းနည်းလဲလောက်နေတဲ့အခါကျရင်နည်းနည်းလေးမြင်လာမြင်လာအခါကျရင်ခုနမမုန်းငယ်ပြောခဲ့တယ်လို့ပေါ့နော်အဲ့ရွေးချယ်ရကောင်းမှန်းလဲချစ်ဖို့ဆက်ရွေးချယ်ရမှာလားမချစ်ဖို့ရွေးချယ်ရမှာလားဒါတွေကိုမသိပဲနဲ့ကိုကိုကိုလေးအတင်းကိုတွန်းအားတွေပေးပြီးတော့နေခဲ့တဲ့အချိန်ကြီးလည်းရှိတယ်လို့ရွေးချယ်ရကောင်းမှန်းမသိပဲနဲ့ရွေးကိုမရွေးပဲနဲ့ထားခဲ့တဲ့အချိန်ကြီးလည်းရှိရပေါ့နော်ဒီ romantic relationship ပြောရရင်တော့အများကြီးပဲပေါ့နော်ဒီသမီးစားစစ်စစ်အဲ့တော့ဘောလုံးဘာဖြစ်လို့ပေါ့လေအစပိုင်းမှာကြတော့ဟာအရင်ကမိုးမမြင်လေးမမြင်နေနော်တယောက်နဲ့တယောက်ချစ်ကြနော်ရေချိုးလဲ message ပို့ထမင်းစားလဲ message ပို့တပြေးချင်းနဲ့ဘာဖြစ်လာလဲဆိုတော့ဒီမှာတရက်လောက်မတွေ့ရရင်မနေနိုင်အတန်လေးမကြရင်မနေနိုင်ဘူးဆိုတာနဲ့တပတ်လောက်မတွေ့ရလဲဘာမှမဖြစ်တော့ဘူးဆိုတော့အခြေအနေကနေဘာဖြစ်လာလဲတပြေးပြေးနဲ့ question နေအဲ့နေရာမှာဖြစ်လာအဲ့မှာဆက်ချစ်တဲ့မချစ်တဲ့ကိုရွေးချယ်ဖို့ဘုံက question မလုပ်ပဲနဲ့ဘာဖြစ်လာလဲဆိုတော့ဘာဖြစ်လို့လဲဒီဟာဒီလိုမျိုးဟာကြီးကကိုယ့်စီကိုအမြဲတမ်းပါလို့ပြပြန်ရောက်နေရတယ်ဒီလိုကငါပေါ်ပါလို့မကောင်းတော့ငါတလောက်ကောင်းရတာအဲ့လိုမျိုးအများကြီးအဲ့အချိန်မှာမေပြဿနာကြီးဖြစ်ပေါ့နော်ဒါပေမဲ့အဲ့ဒါကပြီးသွားလားဆိုတော့ repeat ဖြစ်ဖြစ်နေဘာဖြစ်လို့အစပိုင်းမှာလူတွေကချစ်ရန်ချစ်ကြတယ်ကိုကိုကိုလည်းချစ်တယ်သူများကလည်းကိုကိုချစ်တယ်လို့ထင်တယ်တဖြည်းဖြည်းနဲ့ပါလို့အချစ်တရားမှေးမှိန်သွားတာလဲပေါ့နော်အာဒီမိမိန်သွားပြီးပျောက်ကွယ်သွားတဲ့အချိန်မှာလည်းနောက်ထပ်အစ်စ်ကိုပြန်စားတဲ့အချိန်မှာဘာဖြစ်လို့လူတွေကဒီပုံစံအတိုင်းဝယ်ပြန်တည်ဆောက်နေကြတာလဲမသိလိုက်ပဲနဲ့ပေါ့လေမလို့ခြင်းဆိုပြီးဒီထဲပဲပြန်ဝင်နေကြရလို့ဟိုပုံရဲ့ experience အရာပေါ့နော်ကိုယ့်ရဲ့ဒါကိုယ့်ရဲ့ relationship မှာဖြစ်ခဲ့တဲ့ experience အရာရောပုံပတ်ဝင်ခြင်းမှာဖြစ်နေရတာတွေရောပုံတော့ကြည့်မိရ
ဘာလို့ပြန်ပြန်ဝင်နေကြတယ်မလို့ချင်ဘူးဆိုပြီးတော့အဲအဲ့ဒါလေးကိုမမူးရဲ့အနေနဲ့ဘယ်လိုမြင်လဲ။ကျွန်တော်ပုံပြောတဲ့အချိန်မှာဟိုအမစဉ်းစားကြည့်ရပါတော့နော်ဒီစီမှာအပိုင်းနှစ်ပိုင်းပေါ့ပုံပြောတာပထမတစ်ပိုင်းတော့ဘာလို့အစပိုင်းတော့တအားချစ်တယ်သူနဲ့ကိုနဲ့ပေါ့နော်အဲပြီးတော့မှဒီတနေ့နောက်ကြာလာတယ်ဒါမှမဟုတ်အတိုင်းတာအချိန်တစ်ခုရောက်လာတဲ့အချိန်ကျတော့ဒီလိုမျိုးကိုကဘာဖြစ်လာလဲဆိုတော့ဒီလူကဟိုကိုက not the right person ဟုတ်ဘူးဆိုတာမျိုးကြီးအချိန်မှသိလာမျိုးလည်းရှိတယ်ဆိုတော့ဒီအချိန်မှရက်တက်လိုက်တယ်ဒီ relationship ကို okay သူက wrong person ဖြစ်တယ်ရက်တက်လိုက်တယ်ဆိုရင်တော့မှဒါမျိုးကိုပဲဒီလိုလူမျိုးပဲတစ်ချက်သွားပြန်ရှာနေတာကလည်းနောက်ထပ် issue တစ်ခုပေါ့နော်ဆိုတော့ဟိုပုံပထမပြောတဲ့ဒီစစပိုင်းတော့မှလူတယောက်ကိုချက်တဲ့အချိန်မှဘာကြောင့်ဒီလူတယောက်ကိုဟိုဒါက right person wrong personအဲလို့ကိုရီးယားစပြီးရွေးချယ်ခဲ့တာမဟုတ်ဘူးလေနော်ကိုစိတ်ထဲမှာတော့ဒီလူတယောက်ကအဲ့ချိန်မှာကိုတက်ကအရန်ကောင်းတဲ့လူတယောက်ကိုထင်ခဲ့ကြတာပဲဘယ် relationship ကိုပဲစပါတော့ပုံစံလဲ relationship မဲမဆိုလဲကို relationship တွေရှိခဲ့တဲ့အချိန်မှာဒီလူတယောက်ကတော့ငါ့အတွက်မကောင်းတဲ့သူဆိုရင်ကိုကစပြီးတော့ရွေးချယ်စီအောင်အောင်ဖြစ်ပြီနော်ကိုတက်ကဒါ right person ဆိုတဲ့အကြောင်းဒီလူမျိုးကိုစိတ်ထဲမှာခံစားမိလို့ဒါကိုရီးယားစခဲ့တာဒါပေမဲ့အဲတခုရှိတာကဘာလဲဆိုတော့တို့တွေကအဲ့လိုမျိုးလူတောင်တဲ့တောင်နဲ့စပြီးတော့ attract ဖြစ်ပြီးတောက်ကူတောင်စစိတ်ဝင်စားပြီးဆိုလို့ရှင်တို့တွေက reality ကိုပြလိပြတာမရှိဘူးလေဒါကတဘာဝပဲဘာလဲဆိုတော့တရားကကိုယ့်ကိုချစ်ခင်စေချင်တယ်ဆိုတဲ့အခါကျတော့ဘာပဲပြလဲဆိုတော့ကိုယ့်ရဲ့ကောင်းတဲ့ဒီ good side တွေကိုပဲပြကြတာများတယ်အဲ့တော့ပုံလေးကြုံမှာပေါ့ဒါဆိုလို့ရှင်ကိုယ့်ရဲ့အရင်တော့ဆိုရင်အဲကောင်းလေးနဲ့တစ်ခေါက်သွားတွေ့တော့မယ်ဆိုလေးလှတွေပြင်ရတာကိုယ့်မှာကိန်းလေးခဲရတာပေါ့နော်အင်ကြီးလေးဆိုလည်းအယောင်လေးရစာရေးရတာဒါမျိုးလေးတွေပေါ့နော်သူပြက်စီတယ်မှာလှစီခြင်းနဲ့ချောစီခြင်းနဲ့အဲပြီးတော့စကားပြောတာအစပေါ့နော်ကိုယ့်ရဲ့တကယ် authentic ဖြစ်နေရဲ့ကိုယ့်ရဲ့ natural ပုံစံထက်စာလို့ရှင်ကိုကသူ့ရဲ့အမြင်မှာကောင်းစေချင်တယ်ကြည်စေလှစေချင်တယ်ဆိုတော့ဒီလိုစိတ်စေတနာပေါ့နော်ကိုယ့်ရဲ့သူနဲ့ကိုယ်နဲ့ကြားမှာ relationship ကိုကောင်းစေချင်တဲ့အတွက်ကိုရီးယားကိုယ့်ရဲ့ဒီကောင်းတဲ့ good side တွေကိုပဲကြားခဲ့ကြအများတယ်မတော်အနှစ်ဖက်စလုံးပေါ့ယောက်ျားလေးဘက်မှာအောင်မိန်းကလေးဘက်မှာအောင်ပေါ့နော်ဒါမဲ့ now အချိန်ကြာလာတဲ့အခါမှာဘာလို့ဒီလိုဖြစ်လာလဲဆိုတော့မတော် reality ကိုရောက်လာတော့ share fantasy ကို share fantasy ကိုကြော်သွားပြီဆိုတဲ့အခါမှာစပြီးတော့ဒီလူတယောက်နဲ့အချိန်တူတူနေရာကြာလာပြီဆိုတဲ့အခါကျတော့သူရဲ့ကောင်းတဲ့ side တွေကိုမတော်မြင်ရတယ်လို့ပဲသူကလည်းစပြီးတော့ကိုယ်နဲ့သူနဲ့ close ဖြစ်လာတယ်အများသူရဲ့နည်းနည်းလေး dark ဖြစ်တဲ့ side တွေကိုစပြီးတော့ဒါမကောင်းဘူးဆိုတာထက်ကွာလူတွေမှာအားနည်းစက်အားသာချက်ရှိတယ်စိတ်ဆင်းရဲချိန်ချင်းစိတ်ပျော်တဲ့ချိန်ရှိမယ်ပေါ့နော်ဒါမျိုးလေးတွေပေါ့နော် characters လေးတွေသူရဲ့ကိုယ်ပိုင်ပင်ကိုယ်စရိုက်လေးတွေဒါတွေကိုရီးယားစမြင်လာတဲ့ချိန်မှာမတော်ကဒီဟာဒါဒီလူဟာငါမျောနှင်းခဲ့တဲ့လူတယောက်နဲ့မတူတဲ့နောက်ထပ် person တယောက်လို့ကိုယ့်ရင်ထဲမှာခံစားလာရတကယ်လည်းတော့မဟုတ်အစတည်းကဒီလူကဒီလူပဲဒါမဲ့ကိုကဟိုအစ်စ်ကမျက်စိကို blind လောက်သာဖုံးထားတဲ့အခါကျတော့သူ့ရဲ့ကောင်းတာလေးပဲမြင်နေတယ်။သူကလည်းကိုယ့်ကိုကောင်းတာလေးပဲမြင်ပြနေတဲ့အချိန်မှာတော့ကိုရီးယားဒါတွေကိုမသိခဲ့။အချိန်ကြာလာတဲ့အမြကိုမြင်လာတဲ့အရာတွေထဲမှာကိုလက်ခံနိုင်တဲ့အရာတွေပါလာနိုင်တယ်။ဒါတွေကသူ့တွေကိုစိတ်ကိုစပြီးတော့ conflict ဖြစ်စေတယ်ပေါ့နော်။ဆိုတော့အဲ့အချိန်ကြတော့မှကိုဟာဒီအရာတွေကိုတကယ် reality တစ်ခုကိုလက်ခံနိုင်လားမလက်ခံနိုင်လားဆိုတာခုနပုံပြောတဲ့ဒီဟာအိတ်ကြရမှာစပြီးတော့ရွေးချယ်ရမှာပေါ့အဲ့တော့ကိုကဒီလူတယောက်ကိုဆက်ချစ်ဖို့ရွေးချယ်တယ်ဆိုရင်ဒီလူရဲ့ကောင်းကင်တွေမကဘူးဒီလူရဲ့ဘယ်လိုပြောရမလဲမကောင်းနဲ့မကောင်းနဲ့ဆိုတာပေါ့နော် negative ဖြစ်တဲ့တချို့ personality လေးတွေသူ့ရဲ့အချင်းစရိုက်ဒါလေးကိုပါတွေးပြီးတော့လက်ခံရတော့မယ်ဆိုတာအမားတို့ကအဲ့ချိန်မှာစပြီးတော့ဆုံးဖြတ်ရတယ်ဆိုတော့အနေထားပေါ့နော်အဲ့တော့ဒီကိုထပ်ပြီးတော့မြင်လာတဲ့ဒီလူတယောက်ရဲ့ reality စီမှာကိုကလက်ခံနိုင်နေဆိုတော့ဒီ relationship ကိုဆက်ပြီးတော့ရှေ့ဆက်သွားလို့ရတဲ့အချင်းချင်းညှိနှိုင်းပြီးတော့ဒီ open conversation ပြောမယ်ပုံမှန်လင်းလင်းပြောမယ်ဒီနေ့ကြာမှနားလည်မှုရှိယူပြီးတော့ဆက်သွားလို့ရတာမျိုးရှိပေမဲ့လေခါလီကြတော့လေဒါတည်းကကိုတကယ်ကိုလက်မခံနိုင်တဲ့အစိတ်ပိုင်းနေလဲဖြစ်နိုင်တာပဲလေနော်အဲ့တော့အဲ့လိုမျိုးဆိုလို့ရှိရင်ဒါဆိုရင်တော့အမတို့ပြန်ပြီးတော့ဒီ relationship ကိုအဆုံးသတ်ကြမလားဆိုရယ်မိကုန်းတကူတော့ကိုကိုပြန်မေးဖို့လိုလာတဲ့အချိန်မျိုးဖြစ်တာပေါ့ဟုတ်ပုံစံကြီးဟုတ်ပြီချောင်းဆူးကျင်လို့ဖြစ်နေတယ်အဲ့တော့ဟုတ်မမူးငယ်ပြောတာလေပုံခုစဉ်းစားမိရပေါ့နော်ပုံအနေနဲ့ကြတော့ခုနအလှပြင်တာဘာတွေထက်ပေါ့နော်အစပိုင်းမှာအရင်သိခံတတ်တာအဲ relationship တိုင်းဘာဆိုကိုကတကယ်တော့ဒေါသကြီးရဲ့သူဒါပေမဲ့အဲ relationship အစမှာအရန်တီးခံတဲ့အရန် given လုပ်တဲ့ကို
ကိုအရန်နားလဲရဲဆိုတာပြတယ်ပေါ့နော်ပြတယ်ကိုရဲ့တိတ်ဟိုတိတ် reality မဟုတ်တဲ့ဟာကြီးပေါ့နော်လူတိုင်းကဘယ်လိုလိုခဏအများတိုင်းသီးခံနိုင်မှာလဲအမေဟုတ်တယ်နည်းနည်းကြာလိုက်အချိန်မှာကိုလည်းတိတ်ပြီးကြာကြာအဲ့ဒါကြီးကတမင်လုံးနေတာတော့မဟုတ်ဘူးမမငယ်ခုနပြောတော့မှကိုပါ့ကို reflect ပြန်ဖြစ်မြင်ဒီလူတယောက်ကကို့အနာမှာရှိစေချင်တဲ့အတွက်ကြောင့်မလို့သူဒါတွေကိုကြိုက်မယ်ထင်ပြီးတော့ဒါမျိုးတွေလုပ်နေတာပေါ့နော်ဒါပေမဲ့ဘယ်သူမှကြကြာကြီးကိုမဟုတ်တဲ့ပုံစံနဲ့မနေနိုင်တဲ့ချိန်မှာတနည်းနည်းလောက်မှဟို reality ရပွားကနေပေါ်လာပေါ့လေနောက်တစ်ခုပုံဟိုမမငယ်ပြောလိုက်တဲ့ချိန်မှာလူတိုင်းအာတချက်အာနေချက်ရှိတယ်အာနေချက်အာနေချက်လေးတွေကိုလက်ခံနိုင်လာပေါ့နော်အဲ့ဒါလေးကဟိုပုံအမေပြောခဲ့တဲ့စကားလေးကိုသတိရစေပေါ့လေငယ်တော့ကအမေကပြောခဲ့လဲဆိုတော့ဒီပေါ့နော်ရွေးချယ်မယ်ဟိုအိမ်အောင်ဘက်ရွေးချယ်မှာပဲဖြစ်ဖြစ်ပေါ့လေဟိုချစ်သူရွေးချယ်မှာပဲဖြစ်ဖြစ်ရွေးချယ်တဲ့အခါမှာသူ့ရဲ့အားသာချက်တွေကိုအရင်မကြည့်နဲ့။ဘာကောင်းလဲဆိုတာမကြည့်နဲ့ပေါ့နော်။ဘာတွေဆိုးနေလဲဆိုတာလိုက်ကြည့်။အဲ့ဆိုးတာတွေကိုတသက်လုံးသီးခံနိုင်တာ။အဲ့ဒါနဲ့ဆုံးဖြတ်တဲ့။ဘာလို့လဲဆိုတော့လူဆိုတာတဲ့အကောင်အဆိုးရရှိမယ်။အဲ့ဆိုးတွေကိုငါနဲ့တွေ့ရင်တော့ပြင်ပါပါလို့ရင်မမျောလင်းနဲ့ပေါ့နော်။အဲ့တော့ပြောချင်တာကတော့တုံးတော်များကောင်းတာတွေပဲအရင်ကြည့်ပြီးတော့မကောင်းတာတစ်ချက်လေးပေါ်လာတဲ့အချိန်မှာအဲ့ဒီအချိန်မှာနည်းနည်းလေးစိတ်ပြတ်မှုလေးဖြစ်သွားတယ်ပေါ့နော်။ဟာဆိုပြီးတော့ဖြစ်သွားတော့မိဒါကတော့မိရဲ့စကားလေးပေါ့လေ။ဆိုးတာကိုကြည့်။ဆိုးတာကိုကြည့်ပြီးတော့အဲ့ဆိုးတာကိုတစ်သက်လုံးသီးခံနိုင်ဘူး။ခံနိုင်ရွေးအဲ့လိုလေးပြောခဲ့အဲ့တော့ခုနပြောရလေးနဲ့ဆိုတာပြန်ပြီးတတိယစီရယ်ပေါ့နော်အဲ့တော့ဟိုဒုတိယတစ်ခုနေနဲ့ရောမုံငယ်ပုံပြောလိုက်တယ်တဲ့ပုံတို့ဘာလို့စိုးတယ်ကွာသိရယ်ကိုယ်မကောင်းမှန်းလည်းသိရယ်ဒီလူကြီးရပေါ့နော်အဲ့တော့ဒီလူပုံစံမျိုးမလို့ခြင်းဒါပေမဲ့နောက်တစ်ခါကွာနောက်တစ်ခါ relationship ဝင်လဲဒီပုံစံမျိုးပဲပြန်ဖြစ်တယ်ဟိုဥပမာပြောရရင်ဖောက်ပြန်တဲ့လူတွေပေါ့နော်ဖောက်ပြန်တဲ့သူနဲ့ relationship တစ်ခုဖြစ်ခဲ့တယ်ဆိုရင်now relationship တကူကလည်းဒီလိုမျိုးပဲသွားဖြစ်နေတယ်ဟုတ်ပြန်နောက်တစ်ခုလည်းအဲ့လိုပဲချက်ချင်းမဟုတ်ဘူးနှစ်နှစ်သုံးနှစ်လောက်နေတဲ့အခါမှာကိုယ့်ပေါ့ကိုဖောက်ပြန်ဒါမျိုးပေါ့နော်တချို့တွေကြာလဲကိုယ့်ကိုဟိုပတ်ဝန်းကျင်မှာပေါ့နော်တချို့တွေက abuse လုပ်တဲ့ relationship ကိုယ်အရင် verbally ပဲဖြစ်ဖြစ်ပေါ့နော်နှုတ်ပိုင်းဆိုင်နှုတ်နဲ့ပဲဖြစ်ဖြစ်ဒီခန္ဓာကိုယ်ပိုင်းနဲ့အရင်အနိုင်ကျင့်နေတယ်အဲ့တော့ဒါမျိုးမကြိုက်လို့လမ်းခွဲခဲ့ခြင်းနောက်ထပ်လဲဒီလိုကိုယ့်ကိုနိုင်ကျင့်နေသူစီပဲပုံမှန်ပြန်ရောက်သွားတယ်အဲ့ဒီကမလို့ကျင်ဦးဆိုပြီးတော့ဟဲ့ငါတော့ရွေးလိုက်အောင်မယ်ငါ့ကိုအနိုင်ကျင့်တဲ့သူရွေးလိုက်အောင်မယ်ဟဲ့ဆိုဖြစ်တာမဟုတ်ဘူး။ဘာဖြစ်တာလဲဆိုတော့မသိလိုက်ပဲနဲ့ပုံလို့ရောင်းရောက်သွားတာ။အဲ့ဒီကရောဘာကြောင့်ဒီပုံတို့ဒီ psychology ဘိုင်းရဆိုရင်ဘာကြောင့်များဖြစ်မ